ေးဇူးတော်ရှင်ထေကမဟာပန္နိတာမဟုတ်ဆရာတော်ဘုရားကြီးအန္တရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးတော်တွင်30ရက်တလ60ခု၌ဟောတာဆုံးမတော်မူသောတက္ကပညာသုတ်တံအမှတ်1တရားတော်အရှင်တရားနာကြတဲ့ဒီကဓမ္မရေအမေကိုကြည့်ဒီကလည်းဆိုခြင်းဘယ်လိုသွားတာဒီကလည်းနေပါတယ်ဆိုတာမေးဖို့ပါနဲ့အမေကိုကြည့်ဒီကလည်းနေတယ်ဆိုတာမေးဖို့ပါကိုယ်ခန္ဓာကိုယ်ကိုမေးကြည့်ကြပါလို့သိသိလိုက်နော်ဘုရားမှာကိုယ်ကိုမေးကြတဲ့အခါကျတော့သူကြီးရေရင်းနေတဲ့အချိန်ကပြီးတယ်။ဘယ်ကမှမဟုတ်ရဲဆိုတာသူပြည့်ပြည့်ချက်ရတာ။ဘယ်ကမှကျန်တာကိုပြောတာ။အချိန်မရတဲ့အချိန်တွေကလည်းမနေ့ကကြာ။အချိန်မရတဲ့အချိန်ဆိုတာဘောပါကြ။အဲ့တော့ဒီလောကကဘာလဲလို့မရှိတော့ဘူးလားဆိုတော့တရားဓမ္မတွေလမ်းလို့ရှိရတယ်နဲ့နာမည်ကြားလိုက်ခြင်းဖြင့်မိစ္ဆာဇာနဲ့ဖြင့်ဖြင့်တရားဓမ္မကိုတော့ဆုံးဖို့ဓမ္မနာကံကံကိုလိုက်ကြတယ်ဖြင့်ဖြင့်တဲ့အရုံးတရားဓမ္မမတရားရပါရင်မယ်ဆိုတာသိစားကြတော့ဒါကြောင့်ဒီတရားဓမ္မလာကြတဲ့တရားဓမ္မကဘယ်ဆုံးမှာကြာတော့လို့မေးလို့ရှင်တတိယပဲဆုံးမြဲရဲ့ချက်ပါလို့သူပြောလိုက်ဘယ်လိုဒီကဆုံးရခြင်းချင်းဘယ်လိုမပြေရသွားမလို့ဆရာနာလားမပြေရသွားတဲ့ခဏလေးကိုဒီမျိုးဆရာနာလာတယ်ဆိုတော့ဆုံးမြဲရဲ့ချက်ပါဘယ်လိုဆုံးမြဲရဲ့ချက်လဲမပြေရသွားလို့ဆရာနာလာတယ်ဆုံးမြဲရဲ့ချက်မေမတရားသူတော်ကြီးတရားဓမ္မကိုသင်္ခါတိပါပဲမတရားဆိုတဲ့အစာဒီလမ်းဝဲလည်းမမတရားဖြစ်ဒီတိုင်းအကြံဒါရီမီဒီဝဲနဲ့ဆက်သွားကြမယ်ရှင်ပြည့်တရားဌာနတော်တော့ဇေရုံးကမဟုတ်ဘူးမှတ်တယ်ပါဒါရီမီဒီတရားဓမ္မတွေကိုသူတရားတွေသိခဲ့ပါလေမတရားဌာနအရတိဆရာရောက်ပါနည်းနည်းကြားပါကျိုးရကြပါဆိုတဲ့စကားကိုတောင်းပါတယ်။နောက်တစ်ခေတ်ရင်ဝိပဿနာလုပ်ဖို့ဘယ်ကမှမတရားကံကပြောတဲ့လေပေါ့ဝိပဿနာလုပ်။မေတ္တာအောင်တဲ့မတရားကံကပြောတဲ့လေဒီကြအသေးကြီး။နောက်တစ်ခေတ်ရင်ဒီပါဘူးဆိုတော့မှတ်ချက်။ဒီကပြည်ရင်နောက်တစ်ခေတ်ရင်မရှိတဲ့လေဒီဘုရားနာမနဲ့ခံရလို့ဆိုတဲ့သေးသေးလေးပြောပါမယ်။အဲ့တော့သူကလည်းဒီလိုပြောတာကယေရှုရှင်ကလည်းကြီးကယေရမရမှားလေ။ယေရမပါလိမ့်မယ်။ဒါကတော့ဘုရားမှာကမာရတာ။မာပိတ္တဝိသ္သာရိနာဟုတ်တယ်ရောင်းဝမာဂဏုသာရုံ။ဘိက္ခုနိုင်းသာရိနာဒါကြောင့်ဘုရားမှာအထုတ်ကြဘုရားကအထုတ်ကြပါလို့ဆိုတာသူတက်တဲ့ကျွမ်းတယ်လို့သူတက်ရချောက်။ဘာတဲ့ကျွမ်းပါလဲ။ဘုရားကအထုတ်ဖို့သူတက်တဲ့ကျွမ်းတယ်လို့မှတ်ချက်ထား။ဒီတော့အဲကောင်ကပြောရပါလေ။ဘယ်ကံကဘုရားကိုအားကြီးကြတယ်ဆိုတဲ့ဥစ္စာကမြင်လို့ပါတော့။အနေပြန်လို့ကံနဲ့နင်းတယ်ဆိုတာကမြင်ဖို့လိုသေးတာ။မလိုတော့ဒီအရမ်းအဲ့ခန္ဓာရတဲ့ဒေလိုက်ခန္ဓာရတဲ့ဒေလိုက်ဆိုရဲတော့နမောနဲ့ဆရာတဲ့ပုဂ္ဂိုလ်ကြီးအလုပ်ကိုမှတ်ရစမ်းခန္ဓာရတဲ့ဒေယကမ္မရောက်တယ်ခန္ဓာရတဲ့ဒေယကမ္မရောက်တယ်ဒီလိုရောက်ရလို့ဒီစိတ်ကြီးနမောနဲ့ဆရာတဲ့ပုဂ္ဂိုလ်ကြီးစိတ်ပြန်ပဲဆိုတာကိုဘောကြတယ်ဘူးရဲ့ဆင်းမှာလံဝဲနဲ့ကြာတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလို့ဒီဒီတရားမှတ်ရအောင်နော်။ဒါရတဲ့လေကောဘာဝမရေဒီရတဲ့ဆိုတော့ဒီကနေ့ဆရာအလုံးနဲ့ဆိုင်ရလို့ဆိုတာကိုရှင်းပြပါ
်တယ်။ဒါကဒီအောင်ကျူလာအောင်မှဆင်းရဲလို့လား။အားလုံးကဆင်းရဲလို့ပဲရှင်းတာပါ။အဲ့ဒါနဲ့ဒါကတော့ဘယ်မှာမှစာရှိဘူးရ။မပေါ်မှစာပဲနဲ့ဒီလိုရဘူးကြီးကသူပြောပါလေ။ဘယ်လိုပြောရလဲဆိုတော့ကျန်ကုမဒီရရမတရားဒီရရမတရားဝေဒနာသင်္ခါရဖြစ်တယ်ဝေဒနာသင်္ခါရဖြစ်လာတဲ့အခါကျတော့အဲနာရီကဒီတောင်းမှမတည့်ရတော့ဘူးဒီနေရာဒီဝေဒနာနဲ့ပဲသိရင်မှရှင်တယ်လို့ပုဂ္ဂိုလ်ကိုကိစ္စရရှိပါအဲလိုသိရင်မှရှင်တဲ့အခါကျတော့မသိမင်းရှိဖို့ကလည်းကကိုယ်ပြည့်ကြတဲ့ကုသိုလ်အကုသိုလ်လိုက်မသိခင်မှာမြတ်ရှင်ရှိသေးတယ်ဆိုတော့မှတ်သားမှာမသိခင်ပါမသိခင်မြတ်တယ်ရှိပါသေးမသိခင်ကဒါရသမီးရှိပါသေးတယ်အလိုက်ရင်းလိုက်နေတဲ့ပုဂ္ဂိုလ်များတော့သာသနာ့မိသားစုစိတ်ကံကဘုရားနာနဲ့လို့ပြောတယ်ဘုရားဘုရားမြတ်ကြတာလေဆိုတော့ဘယ်လိုဖြစ်တတ်ပါလဲသူဒီဘဝဉာဏ်မချုပ်ခင်ဘုက္ကမောင်တို့ကိုဖောင်းတယ်ဟုတ်ပါဘူးဘဝဉာဏ်ကြီးဉာဏ်ရောဉာဏ်မရပါမြင်ဘဝဉာဏ်ကြီးဉာဏ်ရတယ်ဆိုတော့ဒီသံဃာပါဘဝဉာဏ်ကြီးဉာဏ်ရတယ်ဆိုတော့ဒီကျမ္မပါဗာမြင်ကြရဝါယနာကြီးဉာဏ်ရရဲ့ဆိုတာဒေသမှတ်ဝါယနာကြီးဆိုရကဥပမာရေဝิญဉ္စုံမှာမြင်မြင်ရတာလားမချုပ်ခင်မြင်ရတာမချုပ်ခင်မြင်ရတယ်ဆိုတာဒေသမှတ်တယ်ပေါ့ရဟန္တာရေကကိုတေဘူးညာဆိုလည်းမသိဘူးနော်ကိုတေဘူးညာပေါ့လေအဲ့တော့ကြောင့်ဒီရဟန္တာရေနေ့ဆိုတည်ပြီးဥပဒနာမပြရဘူးဒီလိုကိုကျင့်ပေးနေပါလေ။ဒီဘဝတည်းတည်းရှိပေါ်တဲ့သင်္ကုန်ဒီကရဥပဒနာလုပ်လည်းမလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြတော့။ဘာဖြစ်လို့အရှင်မရှိအမထုံးတဲ့ဓမ္မကြီးနေတဲ့အချိန်မှာကျောင်းအောင်ဆိုတဲ့လက်တော်ဝိညာဉ်ကအဆုံးမရတာလေကိုသွားမြောက်လာလို့ဆိုရပါသေးတယ်။ဟုတ်။ဆိုရမရတာနဲ့အကြံရှင်ချင်းဒီဘဝမှာလည်းနောက်ဆုံးတွေ့ရတာမဲဆိုရစမသိခင်ဘာနာကနဲ့သောဆိုတဲ့စိတ်ကြီးပေါ်လာပါလေလို့မှတ်ချက်သာပေါ်လာဘာနာကနဲ့သောစိတ်ကြီးပေါ်လာတယ်မှတ်ချက်အဲဒီသောစိတ်ကြီးပေါ်လာတော့ဒီသောစိတ်ဆိုတာကတကယ်လို့လေအရင်နဲ့ကင်းနေမဖြစ်ဘူးဆိုတော့မှတ်တာပါဘုရားရှင်ရဲ့ဒီလိုနဲ့ဘုရားရှင်ရဲ့ချုပ်ကိုကြည့်တကယ်လားဘုရားမှာပါတော့ခင်းနေကြီးတယ်မသိခင်ရတယ်မပေါ်ကြဘာလဲလဲခင်းနေကြီးတယ်မသိခင်ရတယ်ငရင်းကြီးရံရဟုတ်ပြီပေါ့ပြေသွားမသိခင်ရင်ပုံမြင်ရတယ်ဆိုတော့ဘာလဲအဲ့ဒါကလည်းမသိခင်ကူခြေရည်ကျင်ကြလာတဲ့အခါကျတော့မသိခင်ရတယ်ကျင်ကြတယ်အကုန်ပါမယ်လားသင်္ခါရတိသင်္ခါရပါတိပါဘုံပါရမယ်လားသိကြတယ်နော်ဘုံပါရမယ်လားအသေးစားသိကြတယ်လားဒီမှာတော့အမြဲတမ်းနေခဲ့တယ်အသေးစိုးတော့သိရပါမယ်ဆိုတော့နေ့ရင်းကြတယ်သင်္ခါရတိနော်နေ့ကြီးအရင်ကရမရေဒီမင်းကြီးရင်းနေကြရမသိခင်ကြမသိခင်ကြဆိုတော့အဲ့ဒီချိန်မှာဥပမာတို့အားလုံးကငုံတဲ့အရာကြတယ်နော်ငုံတဲ့အရာကြတယ်ဟောဟောနိုင်တဲ့တမီးဒီဘဝနဲ့ချင်းကုန်ခဲ့တယ်ဒါရင်တမီးဒီဘဝနဲ့ချင်းကုန်ခဲ့ဘုရားရှင်ဘုရားရှင်နဲ့အင်းနဲ့ရှိတယ်မဘာကလည်းငါကိုယ်တိုင်းမြင်တယ်သေးတယ်ညီတော်ကအားသိပြီလားမဟုတ်ဘူးကိုယ်ဣတ္တေအေးရပါတော့ညစ်စီကြဘာလို့ညစ်စီကြပါလဲဒီကနေ့မှာသွားတာကမြင်လို့ဒီဘက်ကလည်းဒီချောင်းမှာဆုံးသွားတာကမြင်တော့ဒီချိန်မှာကျဲတဲ့ကျဲတဲ့ဒီမြတ်ကဘုရားရှင်ရှိသေးတယ်ရှိပါဘူးမရှိ
ဒီလိုကိုင်းဆိုရတော့အလုံးကြဲရမယ့်သဘောပါတယ်။ဒါပေမဲ့မြေရဲ့အနေမျိုးနဲ့မြေရဲ့မကောင်းတဲ့အနေကြီးကြီးမြေရဲ့အရာတွေလည်းမမေ့ချင်ကြရှိရင်သိရရမယ်။ဘာမှအဆုံးပြတယ်။သနာရဲ့အလုံးနဲ့အင်ကုန်ပဲလို့မှတ်ချင်ဘာနဲ့အင်ကုန်လဲ။သနာရဲ့အလုံးနဲ့အင်ကုန်ရတယ်ဒီတဲ့ရမှာမနေ့ကဘုရားမှာဧဝီဒီမြေကြီးကြီးတောင်ကြီးတွေ၆ကြီးတွေကျမ်းတွေဝဲတယ်ကြီးမြင်းကြီးကရမှာအဲ့ဒီကြောင့်အဲ့ဒီကြီးကြီးမြင်းကြီးကြီးရတော့သူ့ကောင်းတယ်ဒါဖြစ်နေနေကြတော့နော်ဒါဖြစ်နေနေကြတယ်အဲ့တော့မာတဲ့မာတဲ့မာတဲ့ဖြစ်သူညောင်ကြတယ်မာတဲ့ကလည်းနောင်တဲ့နောင်တဲ့ဟမ်နောင်တဲ့ဟာလေးတွေတဲ့နောင်တဲ့နောင်တဲ့အများတွေဒီနောင်တဲ့ကိုပြန်လို့ရှိသေးတယ်ဖြစ်ပါလားမြန်မာပြည်ကတော့ဒီကြေးရတယ်ဘောရတဲ့ကာယမနောင်တော့မကြရတဲ့တတိယဥပမာမျိုးအားလုံးကကာယမကိုဂျူးနေတယ်ဒါကြောင့်ဘုန်းကြီးကဒီကနေပြီးကာယမနံပါတ်၄ပြည့်တယ်။ဒီနေ့ပြရမယ်ဒီကံသေးရတယ်နော်။ဒါကနေဒီပိုင်းနဲ့အင်္ဂုမီကကရောင်းနေဝင်နေတယ်။နေရုံနဲ့ပြေရုံပြရတာဆိုတော့ဒီနေ့ဒီနေ့ကျတယ်။ဒီနေ့ဒီနေ့ကျတဲ့အခါကျတော့အင်းချင်းချင်းလည်းမရှိတော့ဘူးဆိုတော့ကျင်းအမှန်တော့နင့်တာပဲ။ဒါကတော့ဒါကတည်းကဒုဘုရှင်များရဲ့ပါဆိုတဲ့တရားတော်ကိုသိဖို့ကလည်းသင်ကြရတာ။ဘယ်ကင်းကပြင်းဘုရားကပြင်းရပါဆရာဘုရားတို့ဆောင်းကိုပြေးပြရနော်အဲ့ဒီဒီခြံလေးကိုပြင်းနေရမှာဘုရားအဲ့ဒါကနေမမြင်နိုင်တာပြေးဘူးတဲ့နော်ဘုရားကဒီလိုမမြင်နိုင်တာပြေးဘူးဆိုတာလည်းအဲ့ဒီခြံလေးကဒီလည်းအပြေရတယ်ပဲဆိုတော့ဘောပါရဒါနဲ့ဘုန်းကြီးရဟန်းမကြီးဒီခုအဲ့ဒီအချိန်ကြီးနဲ့ပြောပါဘူးခုမေယျကနေရာကနေနေနေပြောပါသေးတယ်ဆိုရင်ဒီမှာပြောတာမပြောပါဘူးအဲ့တော့ခုချင်းချင်းချင်းရှိနေတဲ့အချိန်မှာဆယ်ကြီးရတာမင်းလေးသင်ပေးတာအများကအပြင်းချင်းချင်းရပြီးရတယ်အများကလေးကတောင်းပါလားမြေကြီးချင်းချင်းမကမ်းတော့ဘူးလို့ရတဲ့ကိစ္စတွေကတပည့်တွေကဘုရားတဲ့ဗတ်ကမြင်နေတယ်။မြေကြီးကရောင်းတယ်နဲ့သုံးသိကျင်းနေတယ်။ဘုရားကတော့အဲ့ရတော့ကောင်းတော်မြေကြီးကြီးကြတယ်ငါနဲ့ကိုချင်းချင်းရဲ့ကိစ္စတော့တောင်းနေတယ်ချစ်တယ်။အဲ့တော့တရားနာကြတယ်တရားနာကြတယ်ဆိုတဲ့သဘောတရားနဲ့ရှင်ချင်းအသေးပြင်းလို့နာကြတယ်မှတ်ချင်းဘယ်ကျင်းနိုင်လာရဲ့အဲဒီကျင်းမနိုင်ရဲ့ဆိုတဲ့ခြေရင်းနဲ့တော့ဟောကြတယ်။ဒါကြောင့်အဘိဓိဉာဏ်နည်းဒီကိုပဲသိရခြင်းနည်းဒီကလည်းပြောင်းတယ်။အမေရိကန်ကလည်းဒီတိုင်းခြေဒီကလည်းဟောဆိုတယ်။ဒီတိုင်းဟာရခြင်းနည်းဒီတရားကိုဆိုးလာနေတာကိုပေါ်လာတယ်နော်။ဒီကဒီကဉာဏ်ကြီးရဲ့ဘေးကြီးကသင်္ခါရကဒီနေ့ဒီမှာပြောတယ်တော့ဟုတ်ပါဘူး။ဒါကဘာမှမဟုတ်ဘူးဆိုတာကိုကျွန်တော်ပြောပြတာပါ။ဟုတ်ပါဘူး။အမှန်တော့ကြောင်းကောင်းနေ။ဒီတိုင်းတော့ဘောကြတယ်။တော့အပြင်းနဲ့တွေရတယ်။ဟုတ်ပါဘူး။အဲ့ဒါဒီနေ့ရတာကဘုရားရှင်ကအရင်မှအဲ့နဲ့ကြည့်နေတော့ဘုရားရှင်ကအဲ့နဲ့အဲ့နဲ့မသိနေတာဘောပါရ။အဲ့ဒီကြည့်ရင်ကတော့ပြေးတာကဒီနေ့ရတာမှလေ။အာရုံစုံမွေးရတဲ့အချိန်နဲ့ဒီနေ့ဉာဏ်ဉာဏ်မှလည်းဆိုတာကိုအစစ်အစစ်ထားပါလို့ဒီပြရပါတယ်။ဒီနေ့ဉာဏ်ကဘုရားဉာဏ်ဉာဏ်မှတော့ဉာဏ်ဉာဏ်ဉာဏ်မှတော့လေဆိုတာကိုသင်ပြရတာ။ဘာလို့လဲလို့ဉာဏ်ရတဲ့အခါကျနော်ကဒကာမကသင်လာကြည့်တာ။အလေးရှိတဲ့အရာဥပမာသက်ရှင်နေတဲ့ဆိုရင်လည်းလို့ပေါ့။ဒါတော့ဒီလိုကံနဲ့မဖြတ်လို့လေဥပ္ပဒေကပိုက်ကြရတာနဲ့မဖြတ်တဲ့ရေဂူလေးရှင်းနေလေးပဲသင်တယ်ဘောကအဲ့ဒါတွေကအတိတ်ကံနဲ့ခန္ဓာဆိုပုံမှုဗလာမပုံမှုဗလာဆိုတော့ကိုယ်ကဘယ်ဉာဏ်နဲ့သိပါရဲ့လားမသိဘူးမသိဘူးဉာဏ်ကလည်းမသိနိုင်ဘူး
ဒီနေရာမှာကျွန်တော်နေနေနေဆိုတော့ဒီကံမဟုတ်လားအဲ့ဒီကဲကနေဒီအတိတ်ကံနဲ့အပါအဝင်ပါဘူးဥပ္ပစ္စေကဆိုတဲ့ကြောက်ရွံ့တဲ့အနေနဲ့ပုံမှန်မတူတော့ပါတာတွေမရှိဘူးလေအဲ့ဒီဥပ္ပစ္စေကအနေနဲ့အသက်တော်ပြန်လို့ရှိတယ်လေဘုရားရေကတော့မာအခုတောင်းပြီးမျက်မြင်သေးပွဲရေးဆိုတာမဖြစ်နိုင်ဘူးအဲ့ဒီတော့ဒီရက်သိရောဒီကံလာလုံးနေရတယ်ဆိုတော့ကျွန်တော်လည်းနည်းနည်းပါတော့တယ်။မပါဘူး။ဒါကဒီနေ့ကမပါအောင်ဒီလိုရမကြီးရ။ဒါကတော့အခုလုံးပြအောင်လုပ်ပါဆိုတာကိုဒီနေ့ကြာကြာသိသွားနေတယ်ဆိုတာဖြင့်ဘဝကြီးကြီးသားတွေကလည်းတော့မကြမ်းဘူးဒီနေ့ဒီလိုကိုလုပ်ဖြစ်တော့ရော။မရဘူး။မရဘူး။ဉာဏ်နဲ့ဆိုတာသူပြေချောက်။အဲ့ဒါသမီးလေးကအဲ့ဒါအဲ့ဒါပြင်ရတယ်ဆိုတော့သမီးလေးကပြင်ကြီးကိုတော့ပြင်ဆရာသမီးကပြောပါလိမ့်မယ်။ပြင်ကြီးကိုတော့ပြောပါလိမ့်မယ်။ဒါကဓမ္မတွေကပြင်လို့ရတယ်ဒါပြင်နဲ့လုံတာကိုဝေးရတယ်သတိကိုပညာကိုနဲ့ဒါပြင်ရတာလည်းဆိုလို့ရတယ်။ကိုယ်ထာရှိတယ်ဆိုတာကိုတောင်းရှိတယ်ဆိုတာကိုတောင်းမိတယ်ကလည်းအလုံးစုံပါဆိုတာတရားနာမှုရှိဖို့ကလည်းသိကုန်မှာ။သဘောပါတယ်ပါနေတဲ့အတွက်ပြောရပါတော့ဒီနေ့တက်တဲ့အင်းနဲ့တုံလေကမရင်တော့ဥပဒနာစရပါလိမ့်မယ်တရားမင်းကြီးဘာလို့လဲခဲ့ဘာလို့လဲခဲ့တဲ့အခုသမန်တရားနာရင်သူ့တည်းလေးကြပြီတရားနာရင်သူ့တည်းလေးကြပြီတရားနာရင်တော့တော့ဘာသာဒီဒီကလာသုတေတေကြကိုဒီနေရာကတရားသူတွေပါပဲကြက်ကြံဖြစ်တယ်။ဘုရားသုတေမှာနေတော့သုတေလာတရား။တရားနာရင်ဥပ္ပဒေရဲ့ကံကပုံတော့တဲ့ခါကျတော့ဘုရားတရားဖြစ်မှာဖြစ်တယ်။ဒီလိုချက်ချင်းဒီနေရာမှာပဲကြက်ကြံဖြစ်တယ်။အဲ့တော့ဓမ္မကိုအဲ့ဒီနေရာကအမှန်တရားကိုကြားရတယ်။ဒါတရားနာရင်ဘာသာကြည့်။တရားနာရင်ပြေတော့ပြေပြီးတော့ဆက်အနေဘုရားနာကြားတာဒီဒီဒီညမှာကြားမင်းဆန်ဖြစ်တယ်လို့ဥပမာနဲ့မှတ်သားမယ်။ဒါပေမဲ့ဒါကတရားကြီးသူတိတ်ထားပါလား။ဒီညမှာကဆက်ပြီးနေတယ်လို့ပြောတာလေ။ဒီညမှာကဆက်အနေသူပြေနေတယ်လို့လဲနာတာပဲဆိုတာ။တရားနာရင်ပြေတော့တရားနာရင်ပဲဘာသာပြန်ပြီးတရားနိုင်ပတ်သက်လာဆင်းနေပြေပြီးသားလားတရားနာကြရပဲဖြစ်တယ်လေဒီကြားချက်ချင်းပြန်ချက်အဲ့ဒါဘယ်တရားကလည်းပဲဆိုရဲစားအလုတ်တရားတွေသိကြရမှတ်ကြပါဘာတရားကဘာတရားမှာပါရင်းချက်အလုတ်တရားကိုဝိရိယချက်ပြန်ဆိုရဲပြေပြီးချက်ချက်မှတ်ကြပါအဲဒီတရားကိုမကြိုက်ဘူးသူကြောင့်လေသူမှရှင်းအောင်မင်းသူကြောင့်လေရှင်းပါဦးသူကတော့ကြည့်တဲ့အကြောင်းလေဘယ်လိုရှင်းတိုင်းမှာဒီဘယ်ရဘယ်လိုမဲဒီစကားလဲဘယ်လိုရှင်းရဲဆိုတာလေးရတယ်ဂရမရိသတ်နော်ဒီတော့လူပြချင်းဒီသရဝါမကြီးကရှင်းပါခဲ့ဇန်တိကာရဘုရားရှင်ကုရမကြီးနဲ့တွေ့ဥရောပနေရကဓမ္မတွေပြောက်ပါဘူးလေဆောင်ကျင်တရားဥရောမေတရားကြီးတယ်ဒီကဓမ္မတွေမှတ်ပြန်သိကောင်းပါလေအဲဒါကျိုးသားရဲ့ကာလမှာဆင်းပါဆိုတော့တတိယရတရားဘုရားရဲ့မှာဒီလေဒီကိုယ့်ကိုယ်ကိုချမ်းသာဖို့ကိုယ့်ကိုယ်ကိုချမ်းသာဖို့အစားကြောင်းလို့ကြောင်းမြစ်တာကိုဒီကမှလို့ကိုယ့်ကိုယ်ကိုမလို့ကြောက်အစားလည်းကြံရပါလေမကြတဲ့အနာဂတ်ပြင်မဲ့လို့ရောရရမဆိုးလို့ဘုရားရှင်ကကိုယ်နဲ့ပြည့်နေတဲ့ဘုရားဒေသဘုရားကလည်းအသိဉာဏ်နဲ့အဲ့ကိုဘုရားရှင်ကိုခံတဲ့အဲ့တဲ့ဒီမှာဘုရားရဲ့သုဝိဒ္ဓကလည်းခန္ဓာကိုယ်ကျမ်းမှန်လို့ဆန်းလာလို့အသိဉာဏ်သိရပါတယ်။ဒါကြီးကလည်းခန္ဓာကိုယ်ကျမ်းမှန်လို့ဆန်းလာလို့အသိဉာဏ်သိပါရဲ့သားနဲ့ဒီလိုမှအန္တရာယ်မကင်းဘဲမရှင်ဒီလိုနဲ့ဒီကျွမ်းရဲမှာအန္တရာယ်ကံဘယ်နဲ့ကျန်စစ်တာဘာပါလိမ့်မလဲဆရာအပေကြောင့်လည်းပါလိမ့်မလဲဆရာဒီမှာတရားကမေးဘယ်လိုမေးလဲတရားကမေးတယ်လို့ပြောမှတ်နော်
လူရတဲ့ကုသိုလ်ကိုကျမ်းမှမဆုံးတာဆုံးတယ်အလုံးလို့ရှိတယ်မလို့ကြလဲကုသိုလ်ကိုကျမ်းမှမဆုံးတာမျိုးကိုသူတည်းပဲအများကြီးကျေးဇူးကျရဆိုတော့ပြောလို့လို့လေခြေရင်းနဲ့တိုက်တယ်ဝါးနဲ့တိုက်တယ်အဲကျမ်းမှရတဲ့ဆောင်ကြီးသင်ညာသွားရဲ့အမျိုးမျိုးဆုံးလို့အဲဒီကောင်းကြီးကလည်းချက်ပြီးပြီးသွားကြရဲ့ဘာသာလုံးရှိတာကိုဆိုတော့ကျမ်းမှတော့ညမှာသံသာဝေလို့ရှိတယ်ဆိုတော့ဓမ္မရဲ့သဘောပါဘုရားတရားနဲ့ညမှာသံသာအောင်လို့ကျိုးစားညားတယ်မကြမ်းမှာသံသာပဲလို့ရပါကလည်းနာကျင်နာသင်္ချန်ကြရဲပေါ်ရအမျိုးမျိုးကုန်မှုတွေကျန်နေကြပါလိမ့်မယ်လေးရတာနော်မရိတဲ့ခါကျတော့ဓမ္မရဲ့မှတ်လိုက်တာဒါကြေးတဲ့အတန်တရားလူရဲ့ကျမ်းမှဆန်းတဲ့အတွက်တရားတော်တဲ့ကျမ်းမှကိုဆန်းတာလို့မလဲနာနိုင်တဲ့သဘောကကျမ်းမှကိုဆန်းတာမျိုးမရတဲ့သဘောကရှင်တိစ္ဆာနဲ့ခြေတိုင်းရှိသဘောပါရလူရဲ့ကျမ်းမှဆန်းတာလည်းမရှိကြဘူးဘာပြောလဲဘောင်းရဲ့ဉာဏ်နဲ့ဉာဏ်ရရတော့အဲ့ဒါနဲ့ဒါကြည့်လို့တရားမောက်ပါရသူချက်တယ်။ဒါကမှလို့ဉာဏ်မှလို့ချမ်းသာလို့ကိုအများကြီးတွေရှိပါရဲ့သမ်းနဲ့။ဒါကြောင့်ကျောင်းကဘုရားကိုလို့တဲ့ဒီကရမကြီးကျုံဆုံးကြီးကလည်းဒါကကိုယ့်ဘုရားအာဝေတော်မြေရောင်းကြောင်းမြေကြီးကောင်းမြေသုက္ကရဏမြေကောင်းမြေသုကြီးကလည်းကိုယ့်ဘုရားကိုဉာဏ်မှလို့ချမ်းသာလို့အလွန်လေးရှိအလိုရှိပါရဲ့တဲ့မကြမ်းပါနဲ့ဆန်းပါကပေကြောင်းပါလေမလဲလို့ဘုရားကနေတဲ့အခါကျတော့ဘုရားကဘုရားနဲ့ခြေလိုက်ပါတယ်ရိသဝတိသဝရရမတော့ရည်ရည်ရကိုယ်ရည်ရဖတ်ပါကြမ်းပါရင်ဆန်းပါကြမ်းနေစေအဲ့တော့မကြည့်ဆမတ်ဘောရရကြမ်းပါရင်ဆန်းပါရင်လည်းအဲ့တော့မကြည့်ဆမတ်အိယာဆိုတော့သူဘာလဲနော်မြေတိရရားဆိုတော့ဟောပေးရမှာကာမဆိုလို့ဥက္ကမဝန်တုံးလို့အိယာဆိုတော့သူဘာကျမ်းမှာကျမ်းသာမှုကိုလုံးမရှိတာဆိုင်နေလူတွေကြည့်ပြီးတကယ်ကနေတဲ့ဟိုသင်ရပါတယ်ကိုယဉ်ကျေးတာကဘာပေါ်ရမလဲဆိုရင်ဒီတိရရားပေါ်မှာဆိုတော့ဘုန်းတော်ကြီးကဆိုင်နေတဲ့အချိန်ကနေတာကဘာပေါ်ရတယ်အဲဉာဏ်မဲ့ဒေသမှာပါကျမ်းမှာဆန္ဒမှုကိုလူကြီးမြတ်တဲ့ပုဂ္ဂိုလ်ကိုပို့ရတယ်။အတရားတော်ကိုကောင်းကင်နဲ့ကျမ်းမှာရတဲ့ကြောက်ကြီးကနေရတဲ့ကျမ်းမှာဆန္ဒမှုမရတဲ့အဖြစ်ကြီးကလည်းနေရတဲ့ဆရာဘုရားကျမ်းမှာလည်းလည်းလည်းလို့မေးတော့ဆရာကပြေတယ်။အဲ့ဒါနဲ့ပြေတယ်။အဲ့ဒါနဲ့ပြေတဲ့ဖြစ်နေတယ်ဘယ်တော့မှကျမ်းမှာဘယ်တော့မှဆန္ဒမှုဆိုတာအတင်တရားအေးချာမှာရှင်းရတယ်။ဒါလည်းနဲ့ဒီကနေ့ဒီကနေ့ဒီကဘုရားတော်ရည်ရှိပါဘုရားဉာဏ်ကြောင့်ဉာဏ်ကြောင့်ကမ္မနာလောကပါပါလေဒီကအဲဒီကကိုယ်ရှိတယ်လေမျိုးဖို့ကမျိုးဖို့ကဉာဏ်ဉာဏ်မှဆွေရောပါပါလေအဲဒီကနေ့ဒီကပြင်းတယ်အဲဒီကပြင်းနေရမယ့်ကြီးနေတယ်ဒီကကသူ့မှာဒီလိုကိုကိုယ်ရည်ရည်နဲ့ကိုယ်နဲ့ဘုရားအိမ်ကနေဘာပြမလဲဆိုရဟောတာတပတ်ကဥပမာရေနေမလာလို့ပြောတာပါဆင်းရဲဒီရည်ရည်မှန်နေတာကဘုသူဘုသူကြောင့်ဘုန်းကြီးနေတယ်မနေ့ကအိမ်ကအိမ်ကကျရတယ်မိစ္ဆာကကိုယ်ရည်ရည်ဒီဒီနေမပေးနေနှခမ်းတယ်အဲဒီမှာအမှန်တရားမရေနေတဲ့ပုဂ္ဂိုလ်ကြတယ်ဘေးအဖို့ကရန်လေမူလာတယ်မဲ့ဆိုတာဆံမောင်တို့အားလုံးကရမရမြင်းတို့လိုသေးတယ်ဒါကရမရဒေဂရဏအာနေဝတ္တံဒေဝရှင်ပြရတာဘုသူကြောင့်အဲ့ဒါဒေဝိကံတမဟဲ့အရင်းနဲ့ကရမရဒီကံနဲ့ပြရကရမရခဏလိုကြောင်းတာကိုဆန်းတာကိုလက်ခံရတယ်ကိုယ်ကနေကိုမြင်ရကိုယ်ညာတော့လေဘယ်မှာအင်္ဂရံကျင်းတွင်ရှင်းရဲဆိုတာအိဒါမေတ္တေကအင်္ဂရေကိုဝေးပြီးပြောတာ။သဘောရတယ်။ဘုရားပြောတာ။အိဒါမေတ္တေကအင်္ဂရေကိုဝေးပြီးပြောရဲဆိုတာကိုကျေနပ်ပါ။ဒါရယံရယ်ကဲ့နော်။ဒါရယံအာဟုတ်တယ်
ိတ်ကမထရိယတာသိရှိစိတ်အားဖြင့်ဘုရားမြင်ကြည့်တဲ့စိတ်ကလည်းသိရတယ်မြေတာမနေ့ကဒီမထရိယရဲ့ဝန်ကိုပဲသိနေတာရင်ဒီကိစ္စကမနေ့ကဖြစ်တယ်မနေ့ကပဲဒီကိစ္စကမနေ့ကဖြစ်တယ်ရှင်းတယ်ရှင်းတယ်ခေါင်းကဘာကြဲခေါင်းကသူကြောင့်လားဒီနေရာကမောင်းလို့လာနိုင်တယ်မှန်ပါဘူးဒါနဲ့ဒီရဲ့ဘာလို့ကောင်းလဲလို့ဘယ်လိုရှင်းရလဲအခုဒီကရမတဲ့နောက်ပါတယ်ဓမ္မနုပါဒဓမ္မနုပါဒအဲ့ဒါကိုအများကြီးမသိတယ်လို့ရှင်းရပါတယ်အခုဆိုတော့ရှင်းတာအဲဒါကအဲ့ဒါပဲရှင်းရတဲ့ပုံပေါ်မှာအများကြီးမှတ်ရကအန္တရာယ်ကိုဘယ်ရှင်းနိုင်ပါ့မလဲဒါနဲ့အန္တရာယ်ကိုဘယ်ရှင်းရတဲ့နေရာမှာအချင်းဒီကနေ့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 ဒီကနေ
မရပါရဲ့ဒါကဣဒ္ဓာဒီကအကယ်မတွေကဒီကအဲဒီတော့ဣဒ္ဓာအမိစ္ဆာဖြစ်သွားဒီကနေဒီကလာရှိရတာမေတ္တာပါဘုရားဣဒ္ဓာကမေတ္တာရှိရတာဣဒ္ဓာကရှိတာဘယ်ကြည့်ရလဲအဲ့ဒီကဘုရားရှိရတော့ဒီကနေတည်းဖြစ်သွားတယ်ရှိရတာမေတ္တာဖြစ်သွားတော့ဣဒ္ဓာနဲ့တူတယ်နော်ဘုရားကဘုရားကတော့မေးလို့ရှိရတယ်ဒါကမှတည်းကျင်းရတာအဲဒီရတာဒေါသကဒေါသကလည်းကျင်းဘူးနောက်ဆုံးတော့ဒေါသနဲ့ပတ်သက်တယ်ပရိဒေဝနာပတ်သက်တယ်ဥပါယကဒီကမရှိတဲ့ဝိညာဉ်ဒီဘက်ကသင်္ခါရကဒါပြန်အရံရတာအဲဒါကဘုရားအမှန်ရှင်းနိုင်လေရှင်ပရိဒေဝနာပတ်နှစ်ဘောတော့အဲဒါဘုရားအမှန်ရှင်းနိုင်နဝရတ္တဘာသာဒီဝါအညာဘောဂမှာလေကွာဘာရဒီဝါဘောဂမှာလေကွာဘောဂကသူအမေကရမတ်ကြီးဘောဂကဒီဝါအညာနဲ့အဲဒါနဲ့ကြီးရတတ်ပြီဒီလိုဘုရားရဲ့ချက်သွားတယ်အဝိဇ္ဇာတရားအဉ္ဉဉ်ဆိုတဲ့ကောကရမတ်ကဘုရားပြည့်တယ်ဝိညာဉ်တွေကောဘယ်လိုတွေမလာလို့ဉာဏ်အဲ့ဒါတွေတောက်ပြေအကြရမှာဘောဒီကောအရာမြင်တာလည်းဘောင်းလာတယ်ဒီလိုပဲနော်အဲ့ဒါလည်းကြည့်ရတယ်နောက်ဘောဘယ်ရပါလဲခြံနေနေတာတဲ့ဒီဘောအရာမြင်တာလည်းအိဒ္ဓမေတ္တိကနောက်ဘောဘယ်သွားတယ်လဲဣဒ္ဓမေတ္တိရတဲ့ဆိုတော့ဒီဟာဒီကဲ့သို့ဥဉ္ဇဉ်တို့သောတာပန်ပေးလေသောတာပန်ပေးတယ်ကိုသွားမယ်ရှင်းတော့ညာရေရမလို့သူ့ကိုဥပဒနာမရှိကြရင်ဣဒ္ဓပေရတယ်နဲ့မရဘူးပေရတယ်နဲ့တော့ဘာနဲ့ပေရမှမဖြစ်ဘူးနော်အဲ့ဒါဣဒ္ဓတိရအဲ့ဒီပေါ်မှာဝိညာဉ်မှာပေါ်တယ်လို့မှတ်ထားပါဘူးအဲ့ဒီဝိညာဉ်ပေါ်မှာဉာဏ်ကဝိညာဉ်မှာလည်းဒီကောင်ကဒီရက်တွေပေါ်ပေါ်ရဲ့ဆန္ဒကျင်တယ်။ဒီပေါ်ရဲ့ဒီကောင်ကနင်းရှိပြီ။ဘယ်မှာကြည့်ရလဲရှင်။ဒါနဲ့ဒီချုပ်ကအန္တရာယ်ကမပြင်းဘူး။ဘယ်ပေါ်။ဒါနဲ့အော်ဒီလိုဒီကားလည်းဆန္ဒကျင်တယ်။သူ့ရောင်ရံများတယ်၊သူ့ရောင်ဝယ်သွားတယ်ဆိုတော့ဒီဒီလက်ဖြစ်ဒီကားလာနေတဲ့အတွက်သူ့ရောင်ရံများရအောင်။သူ့ရောင်များပြန်သွားအောင်ဒီလိုဥပဒနာနဲ့ကြားရမယ်ဆိုရင်လည်းရဘူး။ဒါနဲ့အရမ်းကိုသူတို့ကအားထားတယ်။ဆရာတော်ကိုမှန်မှားလာ။ဘယ်လိုနိုင်ကြရည်များလဲ။ဆရာတော်ဥပဒနာရှိတယ်ကွာ။သဘောပါရ။ဥပဒနာရှိတယ်ကွာ။လက်ရည်ဥပဒနာရှိတယ်။တိတ်တော်ဥပဒနာရှိတယ်။ဒီလိုလား။အဲ။သူရှိတဲ့ခါကျတော့ရှင်ရှင်ဒီတော့ရည်နဲ့ဒီကမာလို့ဒီကရာမောသိနေနေတယ်။မနေနိုင်တော့ဒီကအများကသမားတွေအိမ်မှာကျူရမယ်တရားမဟုတ်ဘူးနော်။အိမ်မှာတိုင်းလေးသမီးကျူဝိုင်းနေတယ်ကျူရမယ်တရား။ဘယ်ရက်ဘယ်ကျူရမလဲ
ဆုံးမှာဘောဘောတရားတွေ့တော့ဒါကလည်းတရားတွေကတော့လည်းစိတ်ပြောင်းမင်းကလာတယ်ဆိုတာဘောပါရဒါဖြင့်ဒကာတော်မတို့စိတ်ပြောင်းမင်းတွေကလည်းဆက်ရခြင်းလေစိတ်ပြောင်းမင်းတို့တို့ဘုပ္ပတနာဉာဏ်နဲ့မသိကြရခြင်းဘုရားကဣဒ္ဓမတိရောဟောဟောဘာလဲစေတမောင်းရဲ့တေရဝုပ္ပတ္တံအဖြစ်တော်မူစေဣဒ္ဓမတိရဲ့အကြောင်းကိုဒီလိုရတာကမှဒီပလာဝိဒ္ဓရာဒေဝေကျမတ်ကဘာကြောင့်သူအမှန်ဆက်တဲ့တရားသူငါတော်ကောင်းအောင်မဟုတ်ဘူးစေတနာလောမင်းရဲ့လောပါစေတနာလောမင်းရဲ့ဘောဟောဒီလောကဒေါသစကားဒီကောင်းလို့သိတဲ့စေတနာမင်းရဲ့ဒီစေတနာမင်းရဲ့လောဘုန်းကြီးရဲ့ဓမ္မတွေမဆော့နိုင်လို့ဆိုလို့ရှိရင်သူကကြည့်ဒီကလာဆယ်ဘောထားနေတယ်ဆိုတော့ဘောပါရဘောပါသွားတယ်အိတ်ကလည်းပြီးတော့သွားတယ်ဘောပါကျေကျေနေမှာသာနာဥပဒနာနဲ့ရှင်းပြလို့ပြန်ပြောပါမယ်။အဲ့ဒါပဲပြောရမှာပေါ့လေ။အဲ့ဒါပြေချာပတ်တာကစေတနာဉာဏ်ရဲ့ဆရာရှင်ဖြင့်ဥပဒနာရှိခဲ့တဲ့ဉာဏ်ဆိုတာကသဘောကျတယ်။ဒါနဲ့ရှင်းခြင်းကိုယ်ကိုရှင်းခြင်းကိုယ်ကနေရှင်းခြင်းဆိုတဲ့လောကအရာလို့ရှင်းတယ်။ဒါကဓမ္မအစီဒီကနေမဲ့နဲ့စိတ်ပြတ်မရှိပါဘူး။မရှိရင်တော့ပါဘာဖြစ်လို့လဲလဲခံကြရရှင်းအဲဣဒ္ဓမကိရိယာပဲသွားရမယ်ဆိုတော့မသိကြဘူးဒါပေမဲ့ဖြစ်တဲ့လောဘစိတ်လာတော့ဘာလို့လဲမင်းရဲ့လောဘစိတ်နိုင်နေတာနဲ့မိနေလို့ဥပ္ပန္နလို့အာရုံရတာမှတော်ကြပါဒါကြောင့်ဒီအရဘာတွေမှာခုဒီနေ့ပေါ်လာတဲ့အခါလုံလုံပြည့်ပြည့်ဆိုတာကိုဘုရားကသိကြည်ကြလားဖြစ်တဲ့ပြင်းတဲ့ဆိုတဲ့အရေးမျိုးရှင်းရတယ်။ဘယ်လိုဖြစ်ဆက်ပြီးသေးရပါလဲဆိုတာကိုပြင်နေတာဟုတ်ကြ။ဒါဖြင့်ဃာရမကိုသိတော်မူရာဘယ်ကလာလဲ။ဒါဖြင့်စိတ်ဆောင်ရင်းစတိရအခြေအနေရတာပါ။ဒါကစိတ်ရအခြေအနေမှာမနာလို့ရှိရင်ဘယ်တံခါးကြီးလို့ခဏပါဘုရားကတော့ဘာလဲ။မသွားနိုင်တော့ပါဘူးဆိုလို့ရှိရင်ဒါရင်အိတ်တမတိရဲ့ခြေတော်နဲ့ကိုချင်းယနေ့တွေ့ပါပြီ။မသိရင်အိတ်တမတိရဲ့ခြေတော်နဲ့ဒီကျုပ်ပါရမီစိတ်ဆံမောင်းရင်ဆိုတာဒေသနာ။အိတ်တမတိရဲ့ခြေတော်နဲ့အဲစိတ်ဆံမောင်းရင်ကိုယ့်ကိုယ်ကိုစိတ်ဆံရတဲ့အိတ်တမတိရဲ့လာတယ်။ကိုယ်တိုင်ကဒီလိုမျိုးရဲ့စိတ်ဆံမောင်းရင်တော့ဒါနဲ့ကျေးဇူးတင်ပါတယ်ဘာမလို့ရှင်းချင်တာလဲဘာလို့ ਆ ကျွတ်ပါဦးမုံရင်ကရှင်းချင်ရှင်းချင်မုံရင်ဘာသာအာရဏမတွေကလက္ခဏာတွေကဖြစ်ဖြစ်ရှိရရှိပါတယ်ကျွတ်တဲ့ခါကျတော့ရှင်းချင်ဘုန်းကြီးအကျိုးဆုံးဖြစ်ပြပါတယ်ဒီကအနာရောပါတယ်လက်မှတ်ပြပါရှင်းချင်တာကဥက္ကမလောကမုံရင်ကလောကမြင့်နေတယ်လောကရနာလို့ပါတယ်ဟုတ်ဒနာရလည်းရှင်ရိက္ခာပုဂ္ဂိုလ်ဆိုရကြတာတရားမရှိတဲ့အမြဲတမ်းရှိတဲ့ဖြစ်တော့ကြောင့်ဒါဥပါဒါကဟောအနာကဘာဇာတိတရားမနာမပါဘူးဒါပါရှိမလို့ပါလိမ့်မလို့စိတ်ချမ်းသာသဘောပါရဲ့ဘာမရှိဘူးစိတ်ပြမရှိမိတဲ့ရှင်ချင်းကဒနာသနာကြီးကတော့ဥပါဒါဘဝတန်ခိရတာကံနာရဲ့အားကြရခြင်းနောက်ဘဝသတိတရားမရမဆိုတာတရားမရှိပါဘူး။ဘာဖြစ်လဲဆက်ကုန်းမဲလို့ချင်းချင်းချင်းလေဝိပဿနာမရှိဘူး။ဒီမှာကြချင်းချင်းလို့ချင်းချင်းကိုဝိပဿနာနဲ့ရှင်းပြတဲ့ဆွဲဒကာကမလို့ဒီဘဝအလိုက်တောင်တည်းကြလာသေးတယ်။အိတ်တမတွေရှိလို့လည်းအမှန်တော့မကင်းရဘူးဆိုတဲ့ဒီကံအကျိုးကိုပေါင်းနေတာဟုတ်ပါဘူး။ဘောပါသာယာမေသတိတရာမမတ်တဲ့ဒုက္ခတရားကြီးမလာဘူးလေ။အဲ့ဒါဖြစ်ခြင်းတလုံးဒကာရမဥပဒနာမရှိနေတဲ့အတွက်ပူဇွန်းနေရတယ်။သဘောပါ။ဖြစ်ခြင်းတလုံးဥပဒနာမရှိနေတဲ့အတွက်ပူဇွန်းနေရတယ်ဆိုတာကောင်းကောင်းသိလိုက်။ဒါဖြင့်ဒီဖြစ်ခြင်းလောကလာရင်ပါလို့ကြာ။ဥပဒနာကြည့်ရတော့
သနာရနိစ္စသစ္စာကိုဥပါဒံပေါ်နေလေ။ဘာလို့ပေါ်နေလဲ။ဒါကြည့်ကြပါမလား။မပေါ်နိုင်ဘူးဆိုလို့ရှိရင်ချင်းဥက္ကမော။ဘင်္ဂရာပြတ်ကြစဉ်းစားဘူး။ဒါဖြင့်အောင်းကြရမလေ။အများကြီးဘောရတဲ့အရာမသိဘူးဟာအဆုံးစုံနေလေ။ဘောပါရ။ဘောရတဲ့အရာမသိဘူးဟာ။ဒါဖြင့်ဒီကရမဖြစ်ခြင်းကတော့ဥပ္ပါဒနာရှိတယ်။မုန်းရင်းလားရှိပါရဲ့ကဲမုန်းရင်းကိုရှိလို့ဆိုတော့မုန်းရင်းဆိုတော့ဒေါရတိတ်ကဒေါရအားကပေါ်တာပရိဒီဝဒုက္ခဒေါနတာဥပါဒါကအဝိဇ္ဇာတင်တာဘုရားမတော်ရပါဘူးဒါကတကယ်တော့မုန်းရင်းမရှိမရဘယ်နဲ့ဒေါရတိတ်ကိုရှိမှရလို့ရှင်လားဟောရဲ့ဒီကိုညံတဲ့ဒီကလာဟောမုန်းတဲ့နေရာလေးလေညံသူရဲ့ကြာတယ်ညံမရှိတယ်ဒါကမှဥပါဒနာရင်းဉာဏ်ကြီးပဲဒီနေ့ဟောတယ်အမှန်ပါ။ဘာလို့ဥပါဒနာရင်းဉာဏ်ပါလဲ။ဓမ္မဥပါဒနာရင်းဉာဏ်လို့ဆရာသမားကပြောတယ်နော်။ဒါနဲ့အခမအတိုင်းဖြစ်တယ်။အဲဒီအစ်ကိုအရက်ခံမှာပဲမင်းကြီးအစ်ကိုအရက်ခံမှာပဲ။နောက်ကျတော့ကျင်းလိုက်တဲ့အရက်ခံကျတော့ပေါ်လာပြီပေါ်လာပြီဒီကရှိကုန်မှာရှိပြတာဒီပဲသိသိကျကျပေါ့။ဟုတ်လား။ဒီဘောရရပါမေးကနေကြံကြွတ်ကြရအောင်။ဘာမှလို့လူတွေအင်္ဂလန်ကနေတာပါကြောင်လူတွေလည်းတော့ဒီမှာရမှာအင်္ဂလန်ကပြင်းပြင်းထန်ထန်ကြံကြွတ်ပါလိမ့်မယ်။ဒါကအဲ့ဒါနဲ့တည်းရင်းခုမှတ်တယ်နော်။ဒါနဲ့တော့ကြံကြွတ်တာပါ။ဒီလိုနဲ့တည်းရဘူးကြတာပါလိမ့်မယ်။စစ်ချင်းတော့နေတော့။ဒါကဒါကမှဥပမာရှိရတဲ့နော်။ဒါကလည်းအများကြီးရမယ်။စိတ်ကြမောင်းရတာ။ဒါနဲ့စိတ်ကြမောင်းရတာရှိတယ်။ဒီလိုဆိုရင်တိတုတ်။တိတုတ်ကအန္တရာယ်ကဲ။ဗာညာမဟာပေဝိကလည်းတိတုတ်စီအများကြီးရှိလို့လာနိုင်ရတာ။ဟုတ်ပါဘူး။သူ့ရဲ့ဘက်ကမဆောင်ဘူး။တော်ပါဘူး။သူ့ရဲ့ဘက်ကဗာညာကိုချက်ပါတယ်ဆိုတဲ့ကျင်းနာ။ဟုတ်ပါဘူး။အဲဒါကြောင့်အလုပ်လုပ်ခြင်းနဲ့တက်တယ်ဆိုတာကတော့ညာ။ဘောပါရဲ့။ဒါအစ်ကျက်နဲ့ရှိခိုင်းတဲ့ဥဒ္ဓမာမှုအာရုံတရားတွေကိုဒီကရမအကျင့်နဲ့တောက်နေတယ်ဆိုတော့သူရဲ့ရှိနေမှာ။ဒါကြောင့်အာရုံများတော့လေးခြင်းတွေကပေါ်လာလို့အမြဲတမ်းဖြစ်ဖြစ်ရှိပါ။ရှင်းတယ်။လေးခြင်းနဲ့သိဖို့လေးခြင်းနဲ့သက္ကတောကျင့်နေတဲ့ဣဒ္ဓနဲ့ပါဝင်နေတဲ့တရားပါတော်ကသူ့ကိုကျင့်လို့သူ့ကတော့မဟုတ်ဘူး။ဒီလိုမှလည်းဘုရား။အဲ့ဒါကလည်းမင်းတို့ကျန်သက်သွားမယ်ဆိုလို့ရှိရင်ဒီဘက်ကလည်းညာဝန်ဝင်ရတဲ့ပြန်ပါအဲ့ဘက်ကလည်းညာဝန်ဝင်ရတဲ့ဒီခင်ဗျားတို့တိတ္တပါတိတ္တပါမှာအမြဲတမ်းနေရတာညာဒီဘန္တရာဘယ်လမ်းကိုဆက်နေရတာကိုညာတယ်လေသင်အဲ့ဒါကတော့ဘယ်လိုလဲဘောရရဲ့ဒါကရင်ဒီလူရှုခိုင်းတယ်လေလုံးဒီနေ့တို့ပါဒီအိတ်တီးနေ့တိုင်းနဲ့သူစေတနာရောပါမောဉ္ဇဉ်တော်ကပြုပါလို့သေရတရားတရားကြီးကဟောပြကြတာနေရောနှစ်ပါးဥပါဒာလေးခြံတယ်အဲဓမ္မဥပါဒာလေးခြံတယ်ဒီသမင်းရဲ့ဘာလဲအဲ့ဒါအခုနိုင်ပြုပါနောက်ရရင်ချင်းပုဂ္ဂမလူတွေကဥပါဒနာရှုတဲ့နေရာကြရတာဥပါဒနာရှိပါဘူးဘုရားကလည်းကျေးဇူးနဲ့ရတယ်ဆိုတော့ဘုရားကလည်းတော့တယ်လို့ပြောတာ။အဲဒီတမန်တော်ရဲ့တော့ဖြစ်ခြင်းမင်းရဲ့နေရာ။အဲဒီတော့တာဖြစ်တာကနေနဲ့ဆိုလို့ရှိရင်ဘုရားရဲ့ဓမ္မကဘုရားမှာတယ်လို့ယေရှုရဲ့ရှိနေတော့။ဒီကမှာတဲ့ကံကိုယေရှုရဲ့ရှိတဲ့။အဲဒီကဒီလိုတော့ဘုရားကိုယေရှုရဲ့ရှိတဲ့။အဲဒါကကမ္မနဲ့နာမှာဆိုတဲ့ပဲ။ဘုရားအခေခံကြီးကြတာ။နမိတ်တဲ့ကံအရောကကိုယ်ရင်းနေပြီဆိုတော့ကောင်းပါဘူး။ဒီလိုဖြစ်တဲ့ရှင်းတဲ့ပုဂ္ဂိုလ်မျိုးကြတဲ့ဓမ္မကိုကောင်းမှဖြစ်ပါနဲ့။သိကံရင်းမှလည်းသောတာပန်ဖြစ်နေတာ။ရှင်းတဲ့ပုဂ္ဂိုလ်များ။ဒီကံရင်းမှလည်းကိုယ်ခန္ဓာကိုရှိပြီးရှင်နေတယ်ဒီကအချိန်နဲ့ပါမောလာ။အေးကြကြ။အများတို့ဇေမအရင်နဲ့တူကြတယ်။ရှင်းတဲ့မျက်ပဲဒီဒီကြတယ်မဟုတ်ဘူး။အများတို့ကတော့သမယကြီးကတော့နောက်ရည်တွေမနေရအောင်ပါကုန်ပြေးပါတယ်ဘုရား။နောက်ဖယ်ရှုတဲ့အခါအာဟုရရရှိတော့နော်။အဲဒီကောင်ကတော့သူ့ရုပ်ပေါ်မှာလည်းအငယ်ချင်းပြေးခြင်းနဲ့ပါတယ်ရှင်။ဘာအာဟုရ။ရှုရမယ့်အာဟုရ
်။ဒါနဲ့ကျုပ်ရဲ့မှတ်တရားလေးတင်တရားတော်ကပန္နရာပြရမယ်သူနေတယ်။သစ္စာအရရခြင်းပဲကြာ။သူလည်းဆိုတယ်ဟောဒီလိုကြီး။အာရုံတရားကိုသူနဲ့ကြာပါလုတ်ဖက်လုတ်ဆိုင်။လုတ်တဲ့တရားကျင်းတာဒီလိုပါမှာလည်းကောင်းတယ်တပ္ပရာမှာလည်းဒုက္ခလွတ်ကျင်းလာတယ်ဆိုလို့ရှိရင်ဒီကရမလည်းလိုက်ဆိုင်လိုက်တယ်ဘာကြဲ့အဲ့ဒီကဲဇဝိယကနေစာအာရိကလည်းဒီစာပြောနေတော့ဒီကရမလည်းကဟုတ်သို့တော်ဒီရရားကိုပေါ်လာတယ်ကောင်းတယ်နောက်ရင်ဘယ်လိုကရမလဲအဲ့ဒါကစစ်စစ်ရှိနေအောင်ဒုက္ခကမလွတ်တော့ဘူးတော်တော်ကြည့်ဒီကံပါလေဘာလို့ဘာကံနေရတော့လဲဒီနေ့တိတ်ရလိုက်သေးရညာတော့စိတ်ထဲမှာရနေတော့ဒီကမြင်ရမှာပေါ့ဘယ်တော့ညာပါ့ညာပါ့ဒါကဒီကံတော့တော့နေအောင်ညာတယ်ဆိုတာသိကြပါလားအဲ့ဒါကြောင့်ဘယ်လိုလုပ်လဲဒီလူကိုပြန်လုပ်ပြရမလို့ပါကျန်မသိဘူးနဲ့အဲ့ဒါလုပ်ပြမကြံကံကာလဆိုတော့သိကုန်တယ်နော်ဘယ်လိုမျိုးချက်ပါဦးကဲ့ဒီကရှင်ဘုရားကြီးကဟောတာဒါကမှလည်းယောဂဥပအနန္တမကင်းတော်ဘုရားကြောင့်လို့ရှင်းအဲဒီဣဒ္ဓသရိယကယောဂအနန္တယောဂအနန္တမကင်းတော်လေးဣဒ္ဓသရိယဣဒ္ဓသရိယဇဂတာလေးစိတ်ချင်းမင်းကလာတယ်ဆိုတော့ရှင်းတာဟောလေစိတ်ချင်းမင်းကြီးကလည်းဆိုလို့ရှိရင်ဘယ်ကလာပါလဲဘုရားဒီနေ့မှဆက်ရဟမရောဗျာမေနဘုရားမြေပါလေစိတ်ချမုန်းနေဒီတွေကလာပါလိမ့်မယ်ဘုရားဆိုရကကြရခြင်းဘုရားကဆန္ဒကလာကွာငရလည်းရောသုံးချက်ရှိပြီနော်ရဟမရောစိတ်ချမုန်းနေဘုရားလာတယ်ဆန္ဒကလာတယ်ဒီကမှာဘုရားလာဆန္ဒအော်ဒီကံကပါဆုံးတော့ပါလေလုံးဝနေတဲ့ခါကျတော့ဒီကြည့်စွာလိုတဲ့ဆန္ဒတမျိုးနော်ဒီကြည့်ရတဲ့ဆန္ဒတမျိုးဒီကြည့်ရလိုတဲ့ဆန္ဒတမျိုးနော်ဒီကြည့်ရတဲ့ဆန္ဒတမျိုးကြည့်တော့ဒီကြည့်ရပရိသတ်နေတဲ့ဆန္ဒဒီကြည့်ရသိသိနေတဲ့ဆန္ဒဒီလေရဝိမာန်ရဲ့ဆန္ဒအောင်တဲ့ဆန္ဒဒါကမှပြောဘူးလို့ဆိုဆန္ဒမင်းလေးပါဘာလို့ဒါကမှဆန္ဒပဲလေဒီဆန္ဒမင်းလေးဒီကြည့်ကြရတဲ့ဆန္ဒဒီကြည့်ရတဲ့ဆန္ဒဘောရရဒီကြည့်သုံးတော်တဲ့ဆန္ဒဘောရရဒီကြည့်ကိုသိကြည့်တဲ့ဆန္ဒဒီကြည့်ကိုဝိမာန်တဲ့ဆန္ဒအနာမေးကြည့်။အဲ့ဒီအနာနာမျိုးကဘာဖြစ်လဲ။ကျေကျေမလို့။ကျေကျေရင်းကြီးရော။ဘိဒ္ဓနဲ့ကျေရရင်ဘာရင်းနှများ။တရားတွေကိုများပါလေ။သဘောပါလေ။ဩတရားတရားတရားကိုသတိရှင်။ဘောရကံဒီရင်ဒီနဲ့တရားတွေကဘာမှမပါဘူး။ဒါရင်းပြန်ပြီးမှတော့လား။ဒါရင်းပြန်ပြီးမှတော့လား။ဒီကံကနာမည်ရေးကြည့်တာ။အော်ဒီကံကနာမည်ကစိတ္တမုန်းရင်ဖြစ်ရတယ်။စိတ္တမုန်းရင်ကဣဒ္ဓမေတ္တရဖြစ်ရတယ်။ဣဒ္ဓမေတ္တရဖြစ်ရတာဘာကဘာလဲ။ယောဂဥပအနေနဲ့မကင်းနေဖြစ်ရတာ။ရှင်းရ။အာလည်းအမှန်ရေရသတ္တနည်းရှင်းလို့ဘယ်လိုဖြစ်ကြရမှာကြပါ။ဘယ်လိုဖြစ်ကြမှာကြပါလိမ့်မလား။ဘုရားကနာကင်းလို့ဖြစ်ရင်လည်းဆိုမှာမရဘူး။ဒါပေမဲ့ရပါလား။အဲဒီသနာ၅မျိုးဘောရပါတယ်ဆိုတော့ဓမ္မရဲ့ဒီသနာကျေရသနာဒီကိုပေါက်တယ်မကိုတော့နောတာတယ်ဒီကိုပေါက်နောတာတယ်ရှားနေရတော့ပါရရပါတယ်တော့ပါတော့ကြစိတ်ကြီးတယ်စိတ်ကြီးတယ်တော့ကဆိုတော့မရှိဘူးလားအဲဒုက္ခနဲ့တော့အသိရှိတဲ့တော့ဝေဘာနဲ့တော့တော့အမြင့်ရဥမာနေရာပြောရတဲ့အဲဒုက္ခနဲ့တော့အာလို့ဆိုတော့ရဟန်းမရဲ့ပြင်းနေနေဘူးတဲ့သိနေချင်ရရှင်းပြပါမယ်တဲ့ရဟန်းမတို့စိတ်ချမင်းကြီးကလည်းဆက်လို့ရှင်းရှင်းတယ်ကတာတုံးစီရှင်းရှင်းပြည့်ရှာတဲ့အချိန်တိုင်းစိတ်တွေ
သာဘုရားမိကလာမင်းတွေဝင်ကြတယ်သူကလုံးနေနေပန်းသာရပြီးရောဆိုတဲ့အိမ်ကတော့မပါဘူးဒါပေမဲ့နိုင်ရပြီးရောဆိုတာကတော့သာနာတယ်ဆိုတော့ဒါပေမဲ့ဒကာမစစ်စမလေးဒီကရလာတော့မင်းမင်းဆန္ဒဟုတ်လားဒီပြချာရဲ့ဆန္ဒရမလားဘောပါရဘယ်လိုဘယ်လိုရတာလဲကဲရှားတာရှားရင်လည်းလောက်ရမယ်ဖြစ်ဖြစ်နည်းလာပါလေရှားရင်လည်းဆန္ဒရမယ်ဖြစ်ဖြစ်နည်းလာပါလေဆိုတော့ကျင်တော့ကောင်းတယ်ကံတော့အုံးနဲ့ကံမှာရပါတယ်တော့ရတယ်ဖြစ်တယ်ရောပြီးမဟုတ်ရင်တော့ပါအဲဒါတော့တန်တဲ့မလားဟုတ်ပါရဲ့ဒီစားအောင်ရှိဘူးရောဒါဖြစ်တယ်ရတယ်ညရတယ်ဆန္ဒတော်လေစိတ်နှင်းနေတာပဲ။အဲဒါကအရာတဲ့ဆန္ဒတော်ပဲ။ကံကြီးရတယ်ဆန္ဒတော်။ကံကြီးတဲ့ဒါလည်းနှစ်ခုရှိတာပဲ။ဒီဆန္ဒခံရဖို့တရားဓမ္မတွေမနာဘူးလို့။ဥက္ကမမနာဘူးလို့။မနာဘူး။အင်းကြီးကြတဲ့ဓမ္မတွေဟောတာရင်းဆိုပြောရတယ်မပြောဘူး။ဒါကအင်္ဂလန်ကြီးကဟောလို့ဘုရားကြောင့်ကြောက်ရအောင်ဆက်ပါတယ်မှန်းနဲ့မှန်ပါတယ်ဒါကလည်းဘုရားရဲ့ရတဲ့အခါကျတော့အလုံးရဲ့အမှလေးဘုရားကြောက်ရတယ်လို့ညွှန်ပြတယ်ဘုရားကလည်းလည်းလုံးလုံးတဲ့အခါကျတော့ဘောင်းကကြောက်ရတဲ့အခါကျတော့ရှင်ရှင်ဖြစ်တဲ့ကိုယ်ကိုသတိရမောင်ရုပ်ကိုကြတော့ဇံတိုက်မတိုက်ဒါကလည်းဒီတန်ခါကံနဲ့ဆက်နေတဲ့ဒီနေ့ရစီနဲ့စေတမင်းနာ။ဒီဘက်ကဘုရားတဲ့အန္တရာယ်ကတော့ပါတယ်။ပြန်ပြောတော့။ရှာမိတဲ့အန္တရာယ်ကပါလာ။ရတဲ့အန္တရာယ်။ဘုရားတဲ့အန္တရာယ်။တရားကသိပြီတဲ့။ဘုရားကဒီလိုသိပြီတဲ့။သိပြီတဲ့အန္တရာယ်ဆိုတော့စစ်တဲ့ဘုရားကြတော့မင်းသိနေတော့။ဘုရားတော့မင်းနေနေတဲ့မလာဘူးဒီလိုငါလည်းဒီနေရာဖြစ်တာတော့သိပြီတဲ့နေရာမှာလေဓမ္မကိုသိပြီတဲ့ကောင်ကလေစိတ်ကမုန်းကြီးဖြစ်တယ်သိပြီတဲ့ကောင်ကတော့စိတ်ကမုန်းကြီးဖြစ်သေးတာပဲဆိုတာသိကြရဘောတာဖြစ်တယ်ဒီကောင်ကပေါ်တယ်ပေါ်တယ်ဥမ္မာမဥက္ကမမျိုးဖြစ်စေဒီကောင်ကမျိုးဖြစ်စေဒီကောင်ကပြတ်တော့ဥမ္မာကမရှိလို့ရှိရင်ခက်တော့တယ်ဒီစိတ်ကင်းသွားတယ်ဗျ။ရှင်မင်းရဲ့ရှင်တော်ကိုသွားပါ။ရှင်မင်းရဲ့နိုင်ငံကနေဆရာ။နောက်ပြီးရှင်ရဲ့ယောဂဥပဒေကမြားပဲ။အဲ့ဒါကြောင့်ဒီကံမှာတို့ဒီဆန္ဒအကြီးကားနဲ့ရှင်လောဘအကြီးကိုမှတ်ခံပါ။ဘယ်ရည်ရအခုဒီရှားတဲ့ဆန္ဒရတဲ့ဆန္ဒသိင်းကြီးတဲ့သုံးဆောင်တဲ့ဆန္ဒသိင်းကြီးတဲ့ဆန္ဒသွန်ကျတဲ့ဆန္ဒဆံပြဲတဲ့ခန္ဓာကိုယ်ကဥပ္ပံလို့မပေါ်လို့ဝင်နေတာဒီလိုအောင်လဲဟောဆံပြဲတာပဲဆံပြဲကြတဲ့ခန္ဓာပဲဆိုပြီးဒါနာကိုအောင်နေဘုရားအောင်နေအောင်နေနော်ဆယ်လေးဒါနာဟောတာကိုကိုယ်ကသိသေးတယ်ဖြစ်တယ်လုံလုံလေးဖြစ်နေတယ်မဟုတ်ရသိသေးတယ်ကိုယ်အပါကွာရောက်ရှိကူညီပေးဖို့ဆံပြဲဝါရဏနဲ့ကြည့်ရတယ်ကိုလုံးလုံးလေးတွေဝါရဏနဲ့အဆန္ဒဘောက်ပါလေကိုလုံးလုံးလေးကိုဝါရဏနဲ့ဆန္ဒအားဆိုတော့ဘောကျခိုင်းတော့တဲ့စိတ္တနာဒီစကားချင်းနေတယ်ဒီစကားကလည်းဆိုလို့ရှိရင်ဒီလိုပုဂ္ဂိုလ်ကဒီမှာမနက်ပုဂ္ဂိုလ်နဲ့ဆက်ဆံမှုဆိုတာမပါဘူးလို့ပါဒါပြန်ဒီဆန္ဒအားမျိုးရဒကာသမားတွေဘာဖြစ်လို့ကျေကျေမောင်းနေရတယ်။အဲ့ဒါပဲလေ။ဘယ်ကနေကိုခေါ်နေရတဲ့အရင်ပြရတယ်။ဟုတ်ပါဘူး။ဒါနဲ့ဒီမှာကိုရှာကြည့်တဲ့တော့အားရခြင်းနဲ့ဖြစ်တည်ရှိပါ။ရှာကြည့်တဲ့တော့အားရတယ်။ရတယ်တော့အကြမ်းတယ်ရဖို့ပါတယ်တော့အားရတယ်။ဘာကြောက်လဲနော်။ဒါနဲ့အရင်ပြရတယ်ဘုရားကတော့အဲ့ဒါပဲ။သိရတဲ့အိမ်မှာ။သိရတဲ့အိမ်မှာ။အဲ့ဒီ
ဲ့ဖြစ်တဲ့ဖြစ်လိုက်ပဲရှင်နေဒီတော့အားလုံးကဖြစ်တဲ့ဖြစ်ကြီးတခါလာအများကြီးဖြစ်တဲ့ဉာဏ်ကြီးကတော့မှန်ဖြစ်ကိုကြားတယ်ဒါပေမဲ့ဒီမဲ့ရတော့လည်းဒီတော့အဲ့ဒါမသိဘူးရဲ့ဒါပေမဲ့တဏှာတည်းရဲ့အကြောင်းကတော့ဓမ္မရဲ့စဉ်းစားဖို့တဏှာမျိုးရောအဝတ္တဏမျိုးရောဖြစ်ဥပါဒံရဘောဒီရတာဒါလေးနေရတာဒီလမနာနေရတာဆိုတော့ဥပမာဒကာမရရှိတယ်ဉာဏ်မနာနေရတာဆိုတော့နိဗ္ဗာန်ကိုဖွားတယ်ဘုရားမြင်ရတယ်ဒါလည်းသံဃာကဉာဏ်ရည်ရှိတယ်ဆိုတော့ဒီနေ့ရှိကြတယ်ဉာဏ်ပြောအောင်လည်းတော့ဒါကြီးကလည်းရှိတယ်ဆရာကြီးကလည်းသံဃာတော်ပါလားဘာကြဲ့ရောင်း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 ဒီကလူလာရဲ့နာရီရတယ်ဖြစ်တယ်ဆိုဒကာရဲ့ကျောင်းရင်လည်းဖြစ်တယ်ဆိုဒကာတော်မရဲ့ဥစ္စာညီရတဲ့မှာလုံးလို့ပါတဘောပါဝေရှင်လို့ညီရတဲ့မှာလုံးလို့ရှိတယ်ဒီနေ့ဒီတော့အထုပ်ပေါ်ရာဒီကကအစ်တမုန်းနော်ဒီကမင်းထုပ်တော့ရာအိဒါမြေရာအိဒါမြေရာထုပ်ပေါ်ရာဘုဒ္ဓဘာအံရဲကောဒကာဒီကကအိဒါမြေရာအိဒါမြေရာဒီကကဥပါဒါပါဘုရားအကျိုးကြောင့်တမ်းတာကျိုးတော့ရမယ်တဲ့ဒါမှမဟုတ်ဘူးဒါနဲ့ဒါမှမဟုတ်အကျိုးရပါမယ်ရှင်းရဒါဖြစ်နေတော့ပါဘူး